မင်္ဂလာပါခင်ဗျာ Chess 55 Channel ရာလေးပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့ CCC Rabbit Tournament 27 Round 10 Top Games လေးကို review လုပ်သွားပါမယ်။ပထမဆုံးပွဲကိုတော့ Bo 3မှာစားခဲ့တဲ့ဖြူဘက်က Go Harry 2007နဲ့နောက်ဘက်က Go Mobi ကိုဝယ်ယူရေးထည့်ထားပါတယ်။ Knight 3ဒီပွဲမှာဖြူက Knight 3စားထုတ်တဲ့ Ready Open နဲ့ဖွင့်လာပါတယ်။ King Knight ကိုခုန်တက်လိုက်ခြင်းအပြင်စတာအခွက်တွေကို control လုပ်လိုက်တယ် D6 G3 E5 D3 Bishop E7 Bishop G2 H5 နောက်ကကြတော့ဖြူရဲ့ king side castling လောက်တော့မဲ့ plan ကိုနှောင့်သေးဝအောင်လို့ H5 တက်ပြီးတော့ king side ကတိုက်ဖို့အတွက်ပြင်လာပါတယ် H4 Knight C6 C3 Knight F6 Knight B2Bishop G4 Knight C4 Queen D7 တကယ်လို့သာဖြူက king side castling လောက်ဖက်လို့ရှင် Bishop H3 နဲ့နောက်က Bishop ချင်းလာလဲမဲ့ဆိုပြီးတော့ပြင်လာပါတယ်နောက်ချက်အနေနဲ့ကတော့ Queen ကို shade တစ်ခွက်တက်လိုက်ခြင်းအပြင် Queen side castling လောက်မဲ့ဆိုပြီးတော့ season လာတယ် Bishop G5 Knight H7 Bishop H7 Knight H7 Knight D3Bishop E6 Knight C2 Castle Queen Side လောစံအနေထားမှာတော့ position က equal လောက်ပဲရှိပါတယ်နှစ်ဖက်လုံးကအကောင်တွေကအများကြီးမလဲရသေးပါဘူးဘောနေဆိုလို့ရှိရင်တကောင်မှမလဲရသေးပါဘူး Bishop တွေပဲလဲတာရှိပါတယ် E4 F5 Queen E2 Rook D8 C4ဖြူအားဒီနားမှာ C4 တက်လိုက်ခြင်းအပြင် D5 square ကိုထိန်းချုပ်လိုက်ပါတယ်။ကွန်ပျူတာကတော့ပိုကောင်းတဲ့အကွက်နေနဲ့ E-Days F5 ဆိုပြီးတော့စားပြီးတော့ Bishop Days F5 ပြန်စားအဲ့လိုကစားလို့ရှိရင်ဒီ Light Square Bishop ရဲ့ H1A diagonal ကပွင့်သွားပြီးတော့ position က equal ဖြစ်နေလိမ့်မယ်လို့ဆိုပါတယ်။ဘယ်မှာတော့ဖြူအား C4 တက်ပြီးတော့ D5 square ကိုထိန်းချုပ်ထားတယ်။အဲ့ခါကျတော့ပြက်နာတစ်ခုရှိပါတယ်။အဲ့တော့ that square အားနဲ့ကြပါ Q မှာဂျန်တဲ့ bishop ကလည်း light square bishop ဂျန်တဲ့အတွက်ကြောင့်မလို့သူ့ဘုံးနေနဲ့သူပြန်ပိတ်နေပြီးတော့ bad bishop သဘောမျိုးဖြစ်နေပါတယ်ဒါပေမဲ့ low side မှာ bone structure က face မဟုတ်သေးတဲ့အတွက်ကြောင့်မလို့လုံးဝ bad ဖြစ်သွားတော့မဟုတ်သေးပါဘူးနောက်တစ်ချိန်ချိန်မှာဒီဘုံးကိုဖယ်လိုက်လို့ရှင်ရာဒီ light square bishop က active ဖြစ်သွားနိုင်ပါတယ် F4နောက်ကခုနကပြောလိုမျိုး E-Days F5 လာစားမှာဆိုလို့ F4 ဆိုပြီးတော့ကောက်တက်လိုက်ပါတယ်။ Q ရဲ့ Line Square Bishop ကိုသူ့ဘုန်းနဲ့သူပြန်ပိတ်ပြီးတော့တိုင်မီနေအောင်လှုပ်ထားတယ်။ A4 ကွန်ပျူတာကတော့ဒီဘက်ကိုမကောင်းဘူးလို့ပြောပါတယ်။ဖြူလှုပ်ချင်တာကတော့ Queen Side Pawn ကိုသူ့ဘုန်းနေကိုတက်ပြီးတော့တိုက်ချင်တာပါ။ဒါပေမဲ့ရန်သေးရလို့ဆိုပါတယ်။တမတ်တက်D4 တက်တိုက်တာပိုကောင်းတယ်လို့ပြောပါတယ်နောက်တစ်ခုလှုပ်လို့ရတာကတော့ဖြူနေနဲ့နတ်နဲ့တစ်ဖက်ထဲမှာ Queen Side Castling လုပ်လဲရရလို့ဆိုပါတယ်ပွဲထဲမှာကတော့ A4 တက်ထားတယ် Bishop G4 B4 Rook F7 King D2 Rook H8 အနောက်ကနောက်လက်အိမ်မှာပွင့်တော့မဲ့ F5 မှာသူ့ရဲ့ရထားနှလုံးကိုထပ်ထားပါတယ်ဒီခွက်ကမှန်တိုင်းပြောရရင်တော်လေးကောင်းပါတယ်။ Knight C1 ဖြူက passive defense နဲ့သူ့မြေကိုကာရတယ်။ passive တောင်းမှာတော်လေး passive ဖြစ်တဲ့ defense ပါ။အဲ့လိုစားလိုက်ခြင်းအဖြစ်ရထားနှလုံးကပါဆက်တွဲပြတ်သွားပါတယ်။ဘူဒါကတော့အဲ့လိုရွှေမဲ့စား rogue H1 ရွှေလို့ရှိရင်နည်းလေးပိုကောင်းလိမ့်မယ်လို့ပြောပါတယ်။ UI ချက်ကတော့တကယ်လို့ဘောနဲ့စားခဲ့လို့ရှိရင်ဘောနဲ့ပြန်စားမယ်။အဲ့ခါကြလို့ရှိရင်ခုနကမှ F1 ကိုရွှေ့တာရထားမြင်းကိုကာပြီးသားဖြစ်သွားမယ်အကောင်သုံးကောင်နဲ့ကာဝယ်ထားရတဲ့အတွက်ကြောင့်မလို့ဒီမြင်းကိုနှက်ကစားလို့မရတော့ပါဘူးဘယ်မှာဒီနေရာလောက်မှာဖြူကရထားမရွှေ့ဘဲနဲ့မြင်းခုံပြီးရောကာရတယ် Knight C6 G-Days F4 Knight D4 လောဆယ်မှာ Queen ကပင်မိနေတဲ့အတွက်ကြောင့်မလို့မြင်းကခုံပြီးစားလို့မရပါဘူးဒီနားတော့မှာကွန်ပျူတာအနောက်အတွက်ပိုကောင်းမဲ့အကွက်တစ်ကွက်ရှိသေးရပြောပါရဲ့အဲ့ဒါတော့ Rook Takes F4 ဆိုပြီးတော့စားတာပါနောက်လဲကြလို့ရှင်မ
Nhiên ổn, tí phố ổ khổng bí yọ. Khu nàng hóa lộn biểu, ổ quay dù mẹ dù bí yọ. Bỏ đề mẹ chênh nhọc thả rẻ. Đi gái lúc nhà, quên nghị tù rì xuyên gái mẹ dù lúc chênh. 9 days before, quên days is 7, C5, xa phiên khá xa bí yọ, nà gà ta yà đình mẹ biểu bá rẻ. Chiều quên à, nà kèo ổ là chắc gái mẹ dù lúc chênh lẻ, lùi đúng nè, kì lùi yà bá rẻ. Khu mà nì nè biểu à mẹ dù lúc chênh. Quên nè 8 chạc, kèn C7, quên nghị 5 chạc. Game B8. Hello, cái lại mẹ solution yêu vậy. Chú à, sắp bị ở chân này mà mâu đỏ bảo. Với bình chí ngài mẹ rồi nó, thì nhà lắm mà. Nè gà, khu nào mà biểu lưu. Giờ thả này, ảnh phụ yên mà xa bè nè. Này đi phụ được khá là đàn suy bà ấy. Đi qua lệ, mà cao ông là rồi, cao nó cao mà ấy. Được khá là đàn mì ở đại lại đó bà. Quên nghị 3. Này đi 3 chạc. Kênh yên giờ thả yêu, khoa chạy lâu thả ấy. Game C3, 9 days E1, Queen days E7. Phiêu A, A qua càng đi bìa, mấy mẹ dù bìa chênh nhau thả rẻ. Game D8. Thì nàm à, Game D8 mà chơi bè nè, cùng đá rõ, C5 đá đá bù cao nè bìa bà rẻ. Thì kè lúc nha, B day C5 xa kè mẹ dù hình. Rook days F4, Queen A check, Game C7, C days D6 check, Queen days D6. Ấn lưu rì kì xa bì yò, nà gà tà yà lì mè bèo bà ấy. Với bèn chì mè dòi nọ, tì nì à mà, nà gà kèn tì yè dù bì yò, sàn đà bà gù, tập yì bù lâu thà ấy. Ấy khá chà rò, F5. Phù à, F5 tập yò, kèn xa yà, dà thà rì yà lè nhà ông bì lại bà ấy. G6. Tì nì à mà rò, nà gà mà chùi mì bà ấy. Phù à mè dù xìng, bò ông, bà lì chà chùi lại lù phì wà bà. Gan chui tên này chui qua mà rồi. Kinh nghi xe bàn lộ qua biểu chui tên này biểu bài. Đám hộ tin nhà mà. Rô cao xe lộ qua biểu chui gây hình này dạ bài. Lô số chen nào mà bố giờ chen á y quay lào bè kiến ý mà bà. Quay lại mà rồi. Chỉ xe tập bí ở bông lộ cha chui ra ấy. Ê khá chá rồi. F days chỉ xe. Bishop days F3. Knight days F3. Rook chỉ xe bàn. Nhi nàm à tà gà lù, nhìn hùn sát sá mè sù lù xèn lè. Đi nhìn bè xò bè, yà thà tà lông hè lè lại mè. Bì lù xèn, phù à, nàm nhìn hùn sá bì yò, phù bà kà tà yà mà bà. À chào mù lù, rook chì xè bàn sù bì yò, xùi lại mì yè. Ê khà chà rò, bishop A3. Nhi nàm à, nà gà, tà gà lù bò nè, nhìn hùn sá lù xèn, nà gà bishop gù sá mè sù bì yò, lù thà yà chào mù lù, khù lù mù, bishop A3 sù bì yò. Trần bố nè, quên hồn đại lại đá bà. Quên bí yò mà, nhìn hồn xa mẹ dù bí yò, lâu thả ấy. Quên yì 8. Cùng đá rò, quên yì xì rì à, mà gà hông lù bí yò bà ấy. Bố gà hông nè quà nì nè, quên xì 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 bí yò. Nè, quên xài gà bông lì rì hù, gà vè rà bố gà hông nè lù xù bà ấy. Đại mẹ lù, phù à gà hông nhà yì tà mà bà bè. Ê khá chá yì. Chí đế xì xè bàn dù bí yò xa mẹ. Nóng lê ra lưu xin, quên yu mẹ đoàn xì yà rơ chàm lô, nhìn hồn là xa lô mẹ bà u. Ê khá chá rô. Rook takes A7, Knight G5. Ê lưu rì kà xa bì yò, phù á, tà yà nài mà rê. Nóng lê ra lưu xin, nhìn nè khung chà đàm yù rì, quên nè bì yà nì chà bù kìa nàm yù rì. Ê lưu rì, chênh nhau thà yà rơ chàm lô bà. Với bèn chì mẹ dòi nọ, tì nì à mà, quên yì rì sù bì yò xùi đà rê. Ấn lưu xuyên lại đây khá chá rô, nà gà đàm yì xông mô bìa lạ bà ấy. Quên bì yì chèc, kinh yì xe bàn, quên đây xì xe bàn chèc, tì nhà lì mà bè nà gà xông bì hòa bà ấy. Bì điện trù bìa đẹp đòi chàm lô bà, kinh à bò đẹp yì lù chèn, quên nè lại chèm mè, nọc lè mà, quên nè gà rào xà bì yò mì mà bà. Thì kè lù quên nè đà khá rè gà lù chèn lè, xà bì chèm mè, nọc lè mà, bông hò xà bì yò mì bà lì mè. Vì áp bóng này là bầu tư mạng xa nghe này, phụ bà gà có tí xem nì vô ADA này, nè bà gà mưu xuế lúc bèo yu yu thế ra bà rè. Evo, C5, Knight F3, Jesus. Tí bói mà rò, Evo, C5 gà giá rè, Sicilian Defense vô trùi rè. D3, Knight C6, G3. Phụ à, D4 trả bì yò, ô bán Sicilian mô tòa bè nè, D3 trả thả bà rè. Nào bây giờ, phía anh khá đồ lâu bây giờ xa ra ấy. Vì áo mạng dù chênh, Glow Sicilian, phía anh khá đồ lại bà gồ, Transpose phía hoa bà ấy.
Result is 7. Result is 2. 9 depth is C4. C4 တက်လိုက်ခြင်းအားဖြင့် Maro Z ပိုင်းပုံစံမျိုး Bone Structure ဖြစ်သွားတယ်။ D5 equal ကို QA ပုံးနှစ်ကောင်က control လုပ်လိုက်ပါတယ်။ကျွန်တော်ဖတ်ပြီးတော့ဒီ Maro Z ပိုင်း setup ကဆိုလို့ရှိရင် Open Sicilian နေမှာတစ်ဖက်က Sicilian Slarita Dragon ကစားလာခဲ့လို့ရှိရင်အရန်ကောင်းတယ်လို့ဆိုပါတယ်။ဘာလို့လဲဆိုလို့ရှိရင် Slarita Dragon ကစားသမားကြီးက D5 ကိုတန်းတက်ပြီးတော့တိုက်လေရှိရတဲ့အကြောင်းမလို့ပါအခုကြတော့ Maro Z ပိုင်းက D5 ဘက်ကိုပုံးနှစ်ကောင်နဲ့ထိန်းထားတဲ့အတွက်ကြောင့်မလို့ချက်ချင်းတန်းတက်လို့မရတော့ပါဘူး။ဒါပေမဲ့အခုကစားတာကတော့ Open Sicilian မဟုတ်ပါဘူး။ Close Sicilian ကစားတာအပါ။ Gasakin side Knight C3 Knight E8 Gasakin side Knight C7 အနောက်က D5 ကိုချက်ချင်းတန်းတက်လို့မရသေးတဲ့အခါကျတော့သူ့ရဲ့မြင်းကိုမညူပါလုပ်ပြီးတော့ဒီ Queen side ဘက်ထံကိုပို့ထားတယ်။ကြုံလို့ရှိရင်E set D5 data မျိုးတွေဒါမှမဟုတ် A set B5 data မျိုးတွေလုံးချင်းလုံးမယ်ဆိုပြီးတော့ flexible ဖြစ်ဖြစ်နဲ့ကစားရပါတယ် Bishop E3 Knight E6 နောက်ကခုနကပြောတဲ့ pawn push လေးကိုမလုပ်ဘဲနဲ့မြင်းကို E set ကိုခုံထားပါတယ်ဒီကွက်ကစဉ်းစားကြည့်မယ်ဆိုရင်တော်လေးကို pre ရဲ့ကျွဲဝါတဲ့ strategy တခုလို့ပြောလို့ရပါတယ်မြင်းကခီးရှည်ကြီးကိုခုံပေါက်ပြီးတော့ထွက်လာတယ်နောက်လဲကြလို့ချင်း D4 ခွက်ကိုခုံမယ်ဆိုပြီးတော့လှုပ်ထားပါအဲ့လိုခုံလိုက်လို့ချင်းဘာဖြစ်သွားမလဲဆိုတော့ဘာတော့မဖြစ်ပါဘူးမြင်းကိုစတာကြီးမှာအထိုင်ထားပြီးတော့ကစားမယ်လို့ပြင်ထားပါတယ် Queen D2 Knight D4 ခုနကပြောလို့ပဲမြင်းကိုစတာကိုပို့လိုက်တယ် Bishop A6 ဖြူပါလဲနဲ့ကောင်းဖို့ဖြစ်နေတဲ့ Fiancato Bishop ကိုသူ့ရဲ့ Dark Square Bishop နဲ့လဲထုတ်ဖို့ပြင်ထားပါတယ်I think it's a 3 check. Bishop takes a 3. Knight d4. The d4 quad ma thai ni ye anat mye ya so lo shin phyu pon ni ne shit tat pi yo maung lo mya ye yan pa bu phit de out po si phit ni bae. Law sae ani tha ma ro. Knight square bishop ko law sae sa ma so bi chain da ye. Bishop g2. d6. Bishop takes g7. King takes g7. Knight e2.ဖြူအားပေါ်နေတဲ့တက်မောင်းလို့မရတော့အင်းနဲ့လဲမလားဆိုပြီးတော့မေးပါတယ် Knight takes e2 check Queen takes e2 e5 အခုနေထားတော့ position က equal လောက်ဖြစ်သွားပါတယ်ဘာလို့လဲဆိုတော့ symmetrical pawn structure ကြီးဖြစ်နေလို့ပါ center pawn နေထားရာကြည့်မယ်ဆိုရင်တော့ဖြူရဲ့ light square bishop ကပိတ်နေရလို့ပြောလို့ရပါမယ်လို့သူ့ကင်ရဲ့အရှေ့မှာ light square တွေကိုထိန်းချုပ်ထားနိုင်တဲ့ good bishop အနေနဲ့ရှိနေပါတယ် F4 F6 F5 G5 H4 A6 H6 G5 H6 G5 လောစဲဖြူအား H5 ကိုဖွင့်ချရတာရယ် King F2 Bishop D7 Rook H1 Queen E8 Bishop F3 Queen E7 Bishop H5ဒီကသူ့ရဲ့ bishop ကိုမညူပါလုပ်ပြီးတော့ဂျီစိတ်ကွက်မှာလာထိုင်မယ်ဆိုပြီးတော့လှုပ်ထားပါတယ်။ Rook h8 Bishop g6 Rook takes h1 Rook takes h1 Rook h8 Rook h5 Queen f8 Queen g4 Rook takes h5 Bishop takes h5 ဒီနားမှာ bishop နဲ့မစားဘဲနဲ့ queen နဲ့စားလိုက်ရပါတယ်။ပွဲမှာတော့ဘီရှော့နဲ့စားရတယ်ကွင်းကိတ်ချိတ်ကင်းချီတူဖြူအားဒီအခွက်တရားနေပြီးတော့နက်ကွင်းဝင်လာမှာဆိုလို့ကင်းနဲ့ตาလေးပြေးကလိုက်တာပါကင်းကစိတ်ဘီရှော့ G6 ဘီရှော့ E8 ဖြူအားလိုက်စွဲဘီရှော့ကအရန်အက်တစ်ဖြစ်နေရတဲ့ကြောင့်မလို့လဲထုတ်ဖြစ်ဖို့လိုနေပါတယ်အားကြောင့်မလို့အနောက်ကသူ့ရဲ့ဘီရှော့နဲ့လဲမလားဆိုပြီးတော့ကန့်နာတာပါဝင်းဒီ1ဒီနေရာမှာဖြူအားရန်စိတ်ဝင်စားဖို့ကောင်းတဲ့ move လေးတခုကိုရွှေ့လိုက်ပါတယ်။ဘျှောက်ကိုစားတဲ့စားပုံးနဲ့ပြန်စားပြီးတော့အဲ့ပုံးကိုကျွေးချင်းကျွေးမယ်ဆိုပြီးတော့လှုပ်ထားတယ်။သူ့ရဲ့ကွင်းကိုတော့အနောက်ရဲ့ကွင်းဆိုင်ဘက်ခြမ်းကိုသွားပြီးတော့ပုံးတွေကိုတကောင်ချင်းလိုက်စားမယ်ဆိုပြီးတော့ချိန်ရောက်ထားပါတယ်။ဒီနားမှာတကယ်လို့ဘျှောက် takes e8 စားလို့ရှိရင်လည်းရိုးလေးကိုစားမယ်ဆိုလို့ရှိရင်လည်းရပါတယ်။အဲ့ခါကျရင် get takes e8 Queen h3 Queen takes h3 check Queen takes h3
三片个三片药，第一家往哪买嘞？马路来说，普遍啊，是有沿着路来买药吧？那个呀，第三班挂单的药，别看来买做生意呗，不是生意啊，另外别出话嘛吧？我也点进买做呢，第二嘛，普啊，关键完做药水啊哎，不晓得 Jesus， after Jesus， 跟第三班。24 Get a spawn 27 Piu kwen a di 7 o la biyo Di 6 a pon Santa a pon Samae zo biyo lo ta wa e Gwen a 7 Gwen a species Gung da ro di ni a le ma Gwen a 5 chet zo biyo Nau le e da e Babae ju e chet de ne Kasa biyo Di lo lai da po gao ne lo so wa e Gwen a ma ro Gwen days thesis of your Sarai. Chifo. Piu Gwen a sat out young near chain. Ginside the town, Gunai net chama. Ne chifo she well ya draw gown eye. Now let our Lucian, Gwen and Labio, Chambers of VPNIA. Piu at G3, Saka Aviane. Bonnet, Gwen that you are muri low mava. Damo, do a game of call be your. Make old town are muri low mava. Gwen days C5.Piu a pone u sarai sa wae. Gwen h 3 check. Gwen f 2. Gwen h 2 check. G3 pon aro sa khan a ma ba. Gwen f 1. Gwen h G3. Gwen D5. Gwen f 3 check. Gwen G1. Gwen G5. Gwen h B7. Di gwa ka aro ma kao ma u. Gung da aro pone u sa ma sa de na u lu piao wae.Now, then, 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 then,Gwen A7, Gwen D1 check, Gwen G2, Gwen C2 check. In Yalau ma, Gung da, Nadwa, Ngale dwe ma, Mei nai ne zu yo, Pya ra wae. Tu pya ra e, Gwadi ji me zu chen o. Gwen D2 check, Ne chata wae pipi, Damo, Gwen E2 check, Ne chata wae pipi, Kazaga me zu chen, Mei dien 5 lo pya wae.这个路一度呢的拆开买做用，跟起完地买，跟起堆拉买。哎，看条路线，关呢 ，background 里没买关耶，那不要跟谁啊里没买关耶，哎，关掉打来两万头包。这个路，关地都拆收路线来做话呗，哎，看条耶，跟俺关地，跟起堆拉，那关啊没来买多少条，打来两万头包。Piu Gwen ni ne, di na ni la cha chui ya miu ri, lo lu wei ya ba o me. Wee ma ro, na ga a li lo a ba e. Gwen si du check, Genji 1. Gwen B 1 check, Genji 2. Gwen Days B 2 check, Genji 1. Na ga, Piu Gwen bon ni u ya miya gong lai za ni ba e. Gwen B 1 check, Genji 2. Gwen Days A 2 check, Genji 1.Gwen B1 check. Time at the Kuna Bio Lu. Check me here, load up you are, Lulu Yava the air. Piu Gwen out, do you in a Gwen will call up your seven run, maybe your Tame Yane, Genji 3 or 4, Biane, Mako Draka, Lulu Yava, eh? Such a diamond so in all. Genji 2, Gwen C2 check, Genji 1, Gwen D1 check, Genji 2, Gwen F3 check, Genji 1.21 check, Genji 2, 22 check, Genji 1, Gwen E1 check, Genji 2, Genji 3 check. ဒီနေရာမှာတော့နက်က inaccuracy move ကိုစားရွှေပါတယ်။တကယ်ရွှေတဲ့နဲ့ရွှေကမှာခုနကပြောလိုမျိုး E2 ရော D2 ရောအဲဒီဂျုံနဲ့တော့ကွာနေချက်လို့ရှိရင် Maiden 5ပါပဲ။ပွဲမှာတော့ G3 ရနေချက်တယ်။အဲ့ခါကျတော့ဖြူကင်းကH1 ကိုပြေးရတယ်တကယ်တော့ F1 ကိုပြေးရနည်းလေးပိုကောင်းတယ်ပြောပါတယ်ပွဲမှာတော့ King H1 ဆိုပြီးပြေးရ
Windows D3 ကျန်တဲ့ဖို့ကျန်တဲ့စတီ3ခုနကပြောလို့ပြောချက်ချင်းမိတ်နိုင်တဲ့အခြေအနေမျိုးမှာခုလိုမျိုးပုံးနေစားလိုက်တာမကောင်းပါဘူးဖြူခွင်းကိုချက်ဖို့ခွင့်ရေးပေးလိုက်လို့ဖြစ်သွားပါတယ်အဲ့မှာဖြူခွင်းကခွင့်ရေးကိုလည်းလုံးမခံဘဲနဲ့စားချက်ပါတယ်ခွင့်ရေးစစ်ချက်ကျန်တဲ့ဖို့ခွင့်ရေးစားစစ်ချက်ကျန်တဲ့ E4 နကချက်ကွက်နဲ့ကွင်းရတာတယ်ကိုကြတော့ဒီနေရာမှာကွင်းတီဖိုးရွှေမန်စားကွင်းကသတိချက်ဆိုပြီးတော့ချက်တင်တယ်ပြောပါတယ်တကယ်လို့ကင်းဂိတ်ဖိုးပြေးလို့ရှင်G3တက်တာမျိုးတွေလုပ်လို့ရမယ်အနက်ကနဲလေးတာမယ်လို့ပြောပါတယ်ဘွဲမှာတော့ ကွင်းတီဖိုးဆိုပြီးတော့ရွှေလိုက်ပါတယ်ရွှေချက်ကတော့သူ့ရဲ့ပုံနှလုံးကိုကွင်းကြီးနဲ့ကာလိုက်တာပါဒါပေမဲ့ဖြူအတွက်ပတ်ပတ်ကျွေးချက်တွေချက်ဖို့ခွင့်ရရပါပါတယ်လောဆယ်မှာဖြူကအနက်ပေါင်းလုံးစားလိုက်ရတယ်ဒီနေရာလေးမှာဖြူကမှာရွှေမိပါတယ်တကယ်ရွှေတဲ့နဲ့ရွှေကမှာတော့ ကင်းဂိတ်ဖိုင်ဆိုပြီးတော့ပြပါတယ်အဲ့လိုကစားခဲ့မယ်ဆိုလို့ရှိရင်အနက်တာနေပေးမဲ့လဲဖြူအတွက်နဲလေးထိန်းကစားလို့ရအောင်ပဲပြောပါတယ်ဖြစ်နိုင်တဲ့ရွှေကွက်တွေကကွင်းဂိတ်7ချက်ကင်းဂိတ်5အဲ့လိုတွေကစားတာဖြစ်နိုင်တဲ့ပြောပါတယ်တကယ်လို့ကွင်းဂိတ်5ချက်ဆိုရင်ကင်းဂိတ်6ပြေးမယ်နက်ကွင်းကဖြူကင်းကိုမချက်တော့တဲ့အချိန်ရလို့ရှိရင်ဘာပဲကျွေးချက်နဲ့ဖြူကွင်းကလိုက်ချက်တာ
Ding is win straight eye. Queen is seven check. Ding yama naga to go low away. Hello, Kazama is a second in chat and a bio eye. You are jagar or few queen on letto be boa. The galumia. Genji do be a game as away. Quinty do check. King F1. Quinty three check. Hello, Kazabio. Quinny levio. Nangazalo yabai. Quinny levio shame.B1 B2 so re key swan ku na kin ya yao twa bi yo thain lai me pi ya ne tu ae pon kwin tat yu ma ba india bi ku sa bi yo nai ya ba le me ni na ma de ka lo kin ya g2 o ma pye ba ne g3 o pye lo shin kwin e3 chat so bi yo ta kha ae tan le lo ya ba de in ya law ma kin ya f1 o ma pye ba neH1 lo kwan myo win pye ga man so shin queen e1 check king g2 queen e2 check king h1 queen g3 check sa pyin ka sa bi yo queen yin le lo ya ba de pyaw man so shin di ni tha ma nat ni de ace set ka ni chat lai man so shin a phyu queen ne le thau pho twat queen yin ya ma ba queen h7 check so bi yo di nya le ma khuna a kwat de lut twa de အဲ့ဒီခါကျတော့ကင်းချီတူကွင်းချီစက်ချက်အဲ့လိုနဲ့ဆက်ရွှေ့ကြပါတယ်ယူကင်းကအခုနေထားလောက်ပါကင်းဆိုင်ကနေပြီးတော့နတ်ပွန်ရှိရဲ့ကွင်းဆိုင်ပတ်ချမ်းကိုအရောက်လာနေပါတယ်ပြောရမယ်ဆိုရင်ဒီဥစ္စာတစ်ပြေးပြေးနဲ့တည်ကြအောင်ပါပါကွင်းချင်းလဲပြီးလို့ရှင်တော့မှ key square ဖြစ်တဲ့ b1 b2 ကွက်တွေကိုရောက်တာနဲ့ယူကင်းကပွန်ရှိကိုရောက်တာနဲ့တည်ရမှာပါဒီနေရာလေးမှာပဲတစ်ခါဒီလောက်ဖို့တော်တူပြီးတော့ပွဲပြီးသွားပါတယ်။တရားပွဲအနေနဲ့ကတော့ပို့သွားမှာစားခဲ့တဲ့ဖြူဝက်ကဒရဂဝါရီယာနောက်တို့ကျွန်တော်နဲ့နဘကပူချောဦးတို့ပွဲဝင်ရေးချရပါတယ်။ D4 Knight of Six C4 C5 နဘက C5 တက်ပြီးတော့ Benoni Defense ပုံစံမျိုးကစားလာတယ်။
D5 B5 ဒီဥစ္စာတော့မန်ဂိုကမ်းပဲလို့ခေါ်ပါတယ် B5 တက်ပြီးတော့ဘုံကိုချချွေးတာတယ် C6 B5 E6 Knight C3 A6 Knight F3 ဒီနောက်မှာတော့မာရွှေပြီးပါတယ်ခုဒါတကန်းရွှေတဲ့တဲ့ရွှေကွက်မှာ E4 ဆိုပြီးတက်တဲ့နဲ့ပြောပါတယ် E4 တက်လိုက်ခြင်းအပြင်D5 ကပုံစပိုးလုပ်ပြီးသားဖြစ်သွားတယ်။နောက်ချက်လေးနဲ့အကြတော့ D5 မှာရှိနေတဲ့ပုံကိုလည်းရွှေဆောင်နဲ့ကာပြီးသားဖြစ်သွားပါတယ်။အဲ့လိုကစားမယ်ဆိုလို့ရှိရင်ဥပဒေမှာတည်းကအဖြူအားတာနိုင်ရည်ရှိပါတယ်။ပြင်နိုင်တဲ့ရွှေကတည်းကတော့ A-D5 ရွှေဆောင် D5 အဲ့လိုတွေကစားပြင်နိုင်တယ်ပြောပါတယ်။ဘောရဲမှာတော့ Knight F3 ဆိုပြီးတော့ရွှေရတယ်။အဲ့ခါကျတော့ A-D5 D-E6ဒီနေရာမှာလဲ details e7 စားလို့ရှင် e4 တက်တာပိုကောင်းလိမ့်မယ်ပြောပါတယ်ခုနလောက်တော့ e4 က strong မဖြစ်တော့ပေမဲ့လို့ပိုကောင်းတယ်လို့ဆိုပါတယ်အခုနေတာတကယ်လို့အနောက်က b4 တက်လာခဲ့မယ်ဆိုလို့ရှင် knight b5 knight takes e4 bishop f4 စာပြင်ကစားပြီးတော့ဖြူအသာရလိမ့်မယ်လို့ပြောပါတယ် d7 နေ d6 တရားနေပြီးတော့ချက်မယ်လို့ change ရောက်ထားရတဲ့ကြောင့်မလို့D6 တက်ပါပါအဲ့ခါကျရင် D6 E6 F6 E6 အဲ့လိုတွေကစားဖြစ်နိုင်ပြီးတော့ဘုံတကောင်စားနိုင်ပါတယ်ပွဲပြန်ကြည့်မယ်ဆိုရင်တော့ဒီညမှာ D6 E6 ဆိုပြီးတော့စားမိပါတယ် F6 E6 Knight B5 D5 ဒါကဘုံတကောင်ကျွေးပြီးတော့စင်တာကြီးကို control လုပ်လို့ရသွားပါတယ်E3, Knight C6, Bishop E2, Bishop E7, Gasagin side, Bishop D7, B3. That's why Bishop go fiyan kadu lo bi yo thok mae pyin na ba. Gasagin side, Bishop E2, Queen B6, A4. Lo zai ma lo phyu a pon ta kaung da ye twa ja ma lo. Lo sin sa a kaung ni wo akong le pye bi yo ka sa bo sin sa ni ya ba.Knight E4 Knight E5 ရင်းရင်းလဲပို့လောက်ထားတယ် Knight takes E5 Bishop takes E5 Bishop F6 ဒီနေရာမှာထောင်အောင်ဖို့ကောင်းစွာနဲ့ပဲအနောက်ကသူ့ရဲ့ Bishop နဲ့လဲဖို့ထပ်လောက်ထားပါတယ်ဘုန်းကောင်သားတော့ Bishop takes F6 ဆိုပြီးတော့လဲပါတယ် Rook takes F6 Rook C1 ဒီနေရာလေးမှာတော့ Rook C1 ရွှေဘက်ကမကောင်းဘူးလို့ပြောပါတယ်နဲ့ယူရချက်ကနောက်လဲကြရင်သူ့ရထားနောက်လုံးခေါ်ပြီးတော့ FIR နေတဲ့ဆင်းဒီ F2 ပွန်ကိုစားမယ်ဆိုပြီးလာချိန်ပါပါအဲ့ဒီတော့ကြောင့်မလို့ F2 ပွန်ကိုထောက်ထားတဲ့ရင်းကို Bishop D3 ဆိုပြီးတော့တက်တိုက်တင်တယ်ပြောပါတယ်အဲ့ကွာကကိုကောင်းနေမယ်လို့ဆိုပါတယ်ပွဲထဲမှာတော့ Rook C1 ဆိုပြီးတော့ရွှေ့တယ်အဲ့ခါကျတော့ Rook A8 F2 ပွန်ကိုရင်းနဲ့ရထားနှလုံးနဲ့ကောက်ချိန်လိုက်တယ်F3 Bishop takes B5 ဒီနေရာမှာကျွန်တော်ကြာကြီးစဉ်းစားမိပါတယ်။ဘာကြီးစဉ်းစားနေရလဲဆိုရှင်ဘုန်းနဲ့ပြန်စားရင်ကောင်းမလား Bishop နဲ့ပြန်စားရင်ကောင်းမလားဆိုပြီးစဉ်းစားနေရပါ။ A takes B5 ဘောရမှာဘုန်းနဲ့ပြန်စားမိပါတယ်။တကယ်ရွှေတန်တဲ့ရွှေကွက်မှာ Bishop နဲ့စားတာပါ။အဲတော့ဘာစဉ်းစားမိလဲဆိုတော့တကယ်လို့ Bishop နဲ့စားခဲ့မယ်ဆိုလို့ရှင် C4 တက်လာခဲ့မယ်ဆိုလို့ရှင်နောက်က bishop line down อ่ะပိတ်ွားမယ်အဲ့ခါကျရင်တကယ်လို့ b takes c4 ဆိုပြီးတော့စားလိုက်မိမယ်ဆိုလို့ရှင် queen takes e3 chance ဆိုပြီးတော့ knight နိုင်ွားနိုင်မယ်လို့တွေးမိပါတယ်ဖြူခင်းက h1 ကိုပြေးလို့ရှင်မြင်းခုံပြီးတော့ခွာချက်လုံးမယ်ရထားနဲ့လဲရမယ် counter နိုင်ွားနိုင်မယ်လို့တွေးမိပါတယ်ကုဒါပို strong ဖြစ်တဲ့ knight g3 check နဲ့အောင်ပြရပါတယ်နောက်လဲကြလို့ရှင်ရထားနဲ့လာပြီးတော့မိတ်မယ်ဆိုပြီးတော့လုံပါပါတကယ်လို့ရထားနဲ့ကာမယ်ဆိုလို့ရှိရင်လည်းဝင်းနဲ့စားပြီးတော့ချက်ပြီးလို့ရှိရင်ငင်းခုံပြီးတော့ H1 ကတ်နေရကင်းကိုချက်ပြီးရင်ရထားနဲ့ချက်ပြီးတော့မိတ်ခံရမှာပါအဲ့မဲ့ဒီနေရာမှာတကယ်လို့အနောက်က C4 တက်လာခဲ့မယ်ဆိုလို့ရှိရင်အဖြူကကွင်းကြီး2နဲ့ဖြစ်ဖြစ်ဒါမှမဟုတ် Rook E1 နဲ့ဖြစ်ဖြစ်ကာလိုက်လို့ရှိရင်အဖြူအများကြီးတာဝမယ်ပြောပါတယ်ရင်းကိုလောဆယ်ပုံနဲ့စားမဲ့ချိန်ထားတဲ့အတွက်ကြောင့်မလို့
那边啊，那边手臂别落针，师傅啊，帮傻逼哦打哑巴吧。喂，妈咯，可那表嘞，挂的又没念咪哇哦，不落身上面你在做，不小心来了一边一手针，师傅在哪个没手针，管他这个没，地不少那样落多了，我们念咪哇哦，管啊，谁在搞了，我们呀乌罗呗，对你咪哇哎，阿咱们咯。婚姻的高潮来的，96 Queen C2 C4 B4 C4，听压力嘛嘞，一对压力比较三千没漏他啦，Queen T2 呢加点来表白，我也嘛咯，B4 C4 就比高三米耶，哎卡家咯，Queen takes E3 check King H1 Knight F5。G3，你那嘛 G3 这么压哦，面孔比较拉扯路线，帮那啥比路线，一他呢 AC 杠的拉扯比较美美的锅项目吧。但买公寓的 G3 没这边呢，G4 这边呢比较歪。喂，妈哦，G3 手比较大台，94，听压力嘛那个土路娃娃的，这个路听压嘛。Rookaces 比较水蓝，但比较耐力没比较白。G3 压力面孔比较拉扯没露出来都差不多，跟 G2 呢在干没？然后嘛，94比较水没，关键不少边跨关的车比较，就不少不沙路压力没比较白。有关啊，第六拉加了没压吧？哎，看下因，现在来跟那关的有跨车路比较，不少不容易压吧里没？我也买了那个 Rookaces 管理有六段，94手表，这下来关内不少没有两千买，可能话关内没多啦，跟啊制度一样的，你他没有好吧？哎，看下咯，23，过年他妈的个路，关内不少过啥路线，制度管嘛，票根没事也不长路，花钱没票娃娃，不少过啥人，就关啊没有变啥嘛吧？我也买嘞。When there is E2, when there is D4, so be your minor piece deal, let it all like that. Position are equal out of it. Nagaro initiative yard at the time low. Nearly that way. Rook takes pawn. Rook takes F3. When takes F3 check. Gen G1. B takes E4. When takes E4. Queen E3 check. Gen H1. Rook F2. 那个对头，seven round 不来。When she says, "After 亚尼拉车马走路，H1 A 台我来乌，关我不必要别个阿爸。H5, when he a check, rook F8, when she says, king A7, pieces, rook F2, B7, queen 亚路线，我来。关在右面，就比较老差吧。Rook B2, Rook D1，请三个买老板站在前嘛，就能马上明白。A 不然哪张不落，单手玩玩。这个呢，第二嘛，确定呢，确定嘛。Rook G1就比较表白，有些搞这个路。Queen E2就比较，关在一台那讲7 round 的美美拉超人。关键度呢，别搞路哑巴的。这个路，那个关键来比较，提供别啥么子路线嘞？别来路哑巴的。喂，马咯，Rook D1手比较，他还单手买怪物水米耶。关键度，你压力嘛呗？请假比较小娃娃的，请不假的小娃娃呗，每天就撇在这张路啦。关键的他拉车没，比路线没嘛吧？今天表演的 CCC Rapid Tournament 27 Round 10 Top Games League Review Season 了，你马上要来吧没？阿龙，记住的嘛，咩？